CDM ပြုလုပ်ထားသူတွေပေါ်နုခွင့်ရေးချိုးဖောက်မှုကျွလွန်ခဲ့ကြသူတွေကိုတရားစွဲဆိုနိုင်ဖို့မူဝါဒတွေပါဝင်တဲ့အကြံမပတ်အာဏာဖီဆိုင်ရေးလူလှုပ်ရှားမှုမူဝါဒကိုဒီဇင်ဘာလ2ရက်နေ့ကထုတ်ပြန်ထားပါတယ်။ဒီမူဝါဒထဲမှာအခမ်းအနားကမ်းပါဝင်ပြီး JCC-CDM နဲ့ NUCC တို့ကအစည်းအဝေးတွေပြုလုပ်ပြီးတော့အတည်ပြုထုတ်ပြန်လာတာဖြစ်ပါတယ်။ဒီလိုမူဝါဒထွက်ပေါ်လာတဲ့ပုံမှာကျိုးဆိုရဲလို့အခြေခံပညာပညာရေးလှုပ်သားသမဂ္ဂများတိုက်ပွဲဥဆောင်ကော်မတီဝင်ကိုနောင်ချိုကမဇိမကိုပြောပါတယ်။ဒီမှာကျွန်တော်တို့လေ့လာကြည့်ရသလောက်ဆိုရင်အပိုင်း၄ပိုင်းအခန်း၅ခန်းနဲ့စနစ်တကျရေးထားတာပေါ့နော်ဆိုတော့စင်ကိုပြောရင်ကာလတရားမျှတမှုပြန်လည်ရှာဖွေခြင်းတွေဒီအကြမ်းမဖက်လူလူလှုပ်ရှားမှုမှာပါဝင်တဲ့ဒီပြည်သူလူထုတွေအတွက်ဒါတရားမျှတမှုတွေပြန်လည်ဖော်ထုတ်ခြင်းတွေဂုဏ်ပြုခြင်းတွေဒါတွေဒီထဲမှာပါဝင်နေတဲ့အတွက်ဒါကျွန်တော်တို့ဒီတော်လိုင်းဘက်မှာပါဝင်နေတဲ့ပြည်သူလ
right ပေါ့နော်အခွင့်ရေးအဲကျွန်တော်တို့မတရားဟုထင်ရင်မတရားကြောင်းကိုလွတ်လပ်စွာပြည်သူလူထုတိုးတယောက်ချင်းစီမှာလွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်ဆိုတဲ့ဟာကိုပါဒီမူဝါဒမှာထည့်သွင်းပြထန်းလာတာကိုတွေ့ရတဲ့အတွက်ကျွန်တော်တို့အနေနဲ့ကတော့အဲကောင်းမွန်တဲ့ထုတ်ပြန်မှုအတည်ပြုမှုဖြစ်တယ်လို့တော့ကျွန်တော်တို့ကတော့အမှတ်ချက်ပြုချင်ပါတယ်ဗျမူဝါဒထဲမှာအကြမ်းဖက်အာဏာဖီဆိုင်ရေးနဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေအသွင်ကူးပြောင်းရေးကာလဆိုင်ရာတရားမျှတမှုနဲ့ပတ်သက်တဲ့အခြေခံမူတွေမူဝါဒတွေပါဝင်လာတာကိုတွေ့ရပါတယ်။ဒီမူဝါဒကိုအချိန်တစ်နှစ်ခွဲကျော်ကြာအချိန်ယူပြီးတော့ရေးဆွဲခဲ့တာလို့သိရပါတယ်။ဆရာနာသိမ်းပြီးတဲ့နောက်မှာ CDM လှုပ်ရှားမှုကိုနိုင်ငံဝန်ထမ်းအများဆုံးပါဝင်ခဲ့ပြီးတော့ပညာရေးဝန်ထမ်း၊ကျန်းမာရေးဝန်ထမ်းတွေအများဆုံးပါဝင်ခဲ့တာဖြစ်ပါတယ်။လက်ရှိအချိန်ထိ CDM လှုပ်ရှားမှုမှာဝန်ထမ်းစုစုပေါင်း3သိန်းကျော်ပါဝင်နေတယ်လို့အန်ယူဂျီတာဝန်ရှိသူတွေစီကနေသိရပါတယ်။ CDM ကိုအာဏာသိမ်းစာတွေကဝင်လာကြသူတွေရှိတယ်လို့လက်ရှိအချိန်ထိလည်းပြည်သူ့ဘက်ဗတ်ပြောင်းခုံလုံနေကြသူတွေလည်းရှိပါတယ်။ဗတ်ပြောင်းခုံလုံလာတဲ့လူတွေကို CDM စင်းဝင်ဝင်နဲ့ပတ်သက်ပြီးဘလို့သတ်မှတ်မယ်ဆိုတာကို CDM လှုပ်ရှားမှုမှာပါဝင်တဲ့သူတွေနဲ့နိုင်ငံရေးအတိုင်းအဝိုင်းကြားမှာပြောဆိုဆွေးနွေးမှုတွေရှိပါတယ်။ဒါနဲ့ပတ်သက်လို့ CDM ဝန်ထမ်းတဦးလည်းဖြစ် NUCC ရဲ့ကျန်းမာရေးဝန်ကြီးတာဝန်ယူထားတဲ့ဒေါက်တာစောဝေစိုးက2023ခုနှစ်ဒီဇင်ဘာလ2ရက်နေ့မှာထုတ်လွှင့်ခဲ့တဲ့မျိုးသားညီညွတ်ရေးအစိုးရရဲ့အဘော် PVDB ရဲ့အစီအစဉ်တစ်ခုမှာအခုလိုပြောကြားခဲ့တာကိုတွေ့ရပါတယ်။ဒီအချိန်မှာအဲ့ခနာတော်လန်ရေးဘက်ကိုပြည်သူရင်ဝင်ခိုလုံဖို့ပေါ့ကွာ။နောက်ပြည်သူဘက်ကိုပြောင်းဖို့ဟိုဒါတချို့ပြောနေကြတယ်လို့ဆို loyalty ship ပေါ့။ဟိုစကားစကို loyal ခနာလို့သစ္စာခံနေရတာနေပြည်သူကိုသစ္စာခံဖို့အတွက်ဒီဟာကိုတော့စဉ်းစားတဲ့နယ်အခွင့်အရေးပေးတဲ့နယ်ပေါ့နော်။အဲ့လိုမျိုးခေါ်တဲ့နယ်ဆိုတော့အဲ့ဒါကိုတော့ CDM လို့မခေါ်တော့ဘူး။အဲ့ဒါကို CDM လို့လုံးဝမခေါ်ဘူးဒါအသေးချာဆရာဒီစကလုံးကိုကြေကြေပြောနေတာကအဲ့ဒီလူတွေအခုလိုမျိုးအချိန်မှာပဲပြောင်းလာတဲ့သူတွေ loyalty ship ရွေးလာတဲ့သူတွေဤသူဘက်ကိုပြောင်းညင်တဲ့သူတွေတော်လှန်ရေးဘက်ကိုပြောင်းညင်တဲ့သူတွေဤသူရင်ဝင်ခိုးလုံညင်တဲ့သူတွေကို CDM လို့လုံးဝလုံးဝလုံးဝမတမ်းပါCDM နဲ့ NUCC တဲ့ကြားကွာခြားချက်နဲ့ခန်းစားခွင့်ပေးမဲ့အခြေအနေတွေကိုလည်းထည့်သွင်းပြောကြားခဲ့တာကိုတွေ့ရပါတယ်။နေဦးတော်လိုင်းရဲ့အဖွဲ့အစားဖြစ်တဲ့ CDM ဝန်ထမ်းတွေကိုလူခွေချိုးဖောက်မှုကျူးလွန်ခဲ့ကြတဲ့သူတွေကိုအပြစ်ပေးရေးယူနိုင်ဖို့မူဝါဒတွေပေါင်းတယ်လို့အတိမတ်ပြုဂုံပြုတဲ့မူဝါဒတွေလည်းမနေ့ကထွက်လာတဲ့မူဝါဒထဲမှာထည့်သွင်းရေးဆွဲထားတာကိုတွေ့ရပါတယ်ခင်ဗျာ။